မင်္ဂလာပါရှင်ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီဟာရွေးကောက်ပွဲကော်မရှင်ရဲ့ငွေစည်စစ်ဆေးမှုကိုခံယူခဲ့ရပါတယ်စစ်ကောင်စီတပ်နဲ့နေကြားဆောင်တပ်တွေကြောင့်ဂျွန်လာတလအတွင်းမှာအရက်သား12ယောက်သေဆုံးပြီး15ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကရင်အမျိုးသားအစည်းအရုံးကပြောပါတယ်ရခိုင်ပြည်နယ်မှာအရက်သားတွေကိုဖမ်းဆီးနေတာတွေမရက်ရင်တော့တိုက်ပွဲတွေပြန်လည်ဖြစ်ပွားလာလိမ့်မယ်လို့ရခိုင်တပ်တော် AA ကပြောဆိုလိုက်ပါတယ်ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီအနေနဲ့ပါတီဆက်လက်ရှင်သန်နိုင်ရေးအတွက်စစ်ကောင်စီလက်အောက်ခံရွေးကောက်ပွဲကော်မရှင် UEC ထံမှအစစ်ဆေးခံခဲ့တာဖြစ်တယ်လို့ SNLD ပါတီအတွင်းရေးမှူးနဲ့ဆိုင်းကျော်ညွန့်ကပြောပါရယ်ပါတီဆက်လက်ရှင်သန်ရေးကအရေးကြီးတယ်လို့လည်းဆိုင်းကျော်ညွန့်ကဆိုပါရယ်စစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC အနေနဲ့ SNLD ပါတီရဲ့အင်အားပါတီရန်ပုံငွေပစ္စည်းတွေစုဆောင်ထားတဲ့ကိစ္စထိမ့်သိမ်းခြင်းသုံးဆွဲခြင်းစစ်ဆေးခြင်းနဲ့စည်ရင်းရှင်းလင်းဖြတ်သိမ်းခြင်းပါတီဆိုင်ရာလုပ်ငန်းတွေကိုစနစ်တကျဆောင်ရွက်ထားခြင်းရှိမရှိစတာတွေကိုစစ်ဆေးခဲ့တယ်လို့ဇူလိုင်လ5ရက်နေ့ထုတ်စစ်ကောင်စီရဲ့ပြည်ကြားရေးဝန်ကြီးဌာနလက်အောက်ကသတင်းစာရီမှာဖော်ပြထားပါတယ်စစ်ဆေးဆောင်ရွက်ရာမှာစစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့အပြင်စည်ရင်းစစ်ရုံးချုပ်ပြည်ရင်းအခွန်များဦးစီးဌာနနဲ့စုံစမ်းစစ်ဆေးရေးဦးစီးဌာနတို့ပါဝင်ခဲ့ပြီးရှမ်းပြည်နယ် UEC အဖွဲ့ရုံးခွဲမှာဇွန်လ30ရက်နေ့ကနေဇူလိုင်လ3ရက်နေ့အထိဆောင်ရွက်ခဲ့တာဖြစ်တယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ထားပါတယ်ဒီလုပ်ငန်းစဉ်တွေကိုစစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင်အနေနဲ့2021ခုနှစ်ဩဂတ်စ်လကနေဇူလိုင်လ5ရက်နေ့အထိပါတီပေါင်း85ပါတီကိုစစ်ဆေးပြီးဖြစ်ကြောင်းနဲ့ကျန်တဲ့ပါတီ9ပါတီကိုလည်းဆက်လက်စစ်ဆေးသွားမယ်လို့စစ်ကောင်စီကဆိုပါတယ် SNLD ပါတီဟာ2020ရွေးကောက်ပွဲမှာကိုယ်စားလှယ်42ဦးအထိအနိုင်ရခဲ့ပြီးမြန်မာတပြည်လုံးမှာတော့တတိယအများဆုံးအနိုင်ရရှိခဲ့တဲ့ပါတီလည်းဖြစ်ပါတယ်ရှင်စစ်ကောင်စီတပ်နဲ့နေကြာဆောင်တပ် BGF တို့ရဲ့လက်ချက်ကြောင့်ဂျွန်လာတလအတွင်းမှာအရက်သားပြည်သူ12ယောက်သေဆုံးပြီး15ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကပြောပါရယ်ဒီအရက်သားပြည်သူတွေဟာစစ်ကောင်စီတပ်နဲ့နေကြာဆောင်တပ် BGF အဖွဲ့ရဲ့ပစ်ခတ်ခြင်းကိုခံခဲ့ရတဲ့သူတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ထိမှန်သေဆုံးဒဏ်ရာရကုန်တာဖြစ်ပြီးအခုလိုမျိုးပစ်ခတ်မှုကြောင့်သေဆုံးသွားတဲ့သူတွေထဲမှာတမန်ပြည်သူတွေအပြင်တန်ဃာတော်တွေလည်းပါဝင်နေတယ်လို့ KNU ကဇူလိုင်လ4ရက်နေ့မှာထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်နဲ့နေကြာဆောင်တပ် BGF တို့က KNU နယ်မြေအတွင်းစစ်ရေးလှုပ်ရှားမှုတွေနဲ့တပ်အင်အားတိုးချဲ့မှုတို့ကိုလှုံ့ဆော်လာပြဲနောက်ပြည်သူတွေကိုကြောက်လန့်အောင်ချိန်ချောက်တာဖမ်းဆီးရိုက်နှက်တာညှဉ်းပန်းနှိပ်စက်တပ်ဖြတ်တာတွေကိုလုပ်နေတဲ့အပြင်ပြည်သူလူထုရဲ့စည်းစိမ်ဥစ္စာတွေကိုခိုးယူတာမတရားသိမ်းယူတာနဲ့ကျွဲနွားကျက်ဝက်နဲ့ဆန်တွေကိုလူရက်ခိုးယူစားသုံးတာတွေဖျက်ဆီးတာတွေကိုလှုံ့ဆော်နေတယ်လို့ KNU ကဆိုပါတယ်နောက်ပြီးစစ်ကောင်စီတပ်နဲ့နေကြာဆောင်တဲ့ BGF အဖွဲ့ကပြည်သူလူထုရဲ့နေအိမ်တွေကိုလည်းမိရှုဖျက်ဆီးခဲ့တဲ့အပြင်လက်နက်ကြီးပစ်ခတ်မှုတွေကြောင့်နေအိမ်85လုံးဖုံးကြီးကျောင်း2ကျောင်းနဲ့စာတင်ကျောင်း2ကျောင်းတို့လည်းထိမှန်ပျက်စီးခဲ့တယ်လို့သိရပါတယ်ဒါအပြင်စစ်ကောင်စီတပ်နဲ့နေကြာဆောင်တဲ့ BGF တို့ရဲ့စစ်ရေးလှုပ်ရှားမှုအတွင်းမှာလမ်းပြပေးဖို့အတွက်ဆိုပြီးတော့ပြည်သူလူထုတွေကိုအတင်းအဓမ္မဖမ်းဆီးခေါ်ဆောင်တာတပ်သားတွေရဲ့စားနဲ့ရိတ်ခါနဲ့ပစ္စည်းတွေကိုတဲပေးခိုင်းတဲ့အပြင်ပြည်သူလူထုရဲ့ကားတွေကိုလည်းအတင်းအဓမ္မယူသုံးတာတွေရှိနေတယ်လို့ဆိုပါတယ်တေဘောဘူးကြီးရွာတဲ့ကိုစစ်ကောင်စီတပ်ကဇူလိုင်လ1ရက်နေ့ည9နာရီလောက်မှာလေကြောင်းကနေလာရောက်ပစ်ခတ်ဘုံကျဲခဲ့တာကြောင့်အရက်သား2ယောက်သေဆုံးပြီး6ယောက်ဒဏ်ရာပြင်းထန်စွာရရှိခဲ့ပါတယ်။စစ်ကောင်စီတပ်ကလေကြောင်းနဲ့လာရောက်ဘုံကျဲခဲ့တဲ့တေဘောဘူးကြီးရွာဟာလက်တလောတိုက်ပွဲတွေဖြစ်ပွားနေတဲ့ဥက္ကဋ္ဌစစ်ကောင်စီစခန်းတီနေရာနဲ့ဝေးပြီးအခုလိုတိုက်ခိုက်မှုဟာပြည်သူကိုဓာတ်ရိုက်ပစ်မှတ်ထားပြီးတော့ဘုံကျဲတိုက်ခိုက်တာဖြစ်တယ်လို့သေဘောဘူးရွာသားတယောက်ကပြောပါရယ်လက်ရှိအချိန်မှာတော့စာတင်ကျောင်းဝင်းတွေကအဆောင်နေကျောင်းသူကျောင်းသားတွေအပါအဝင်ရွာသူရွာသားတထောင်ကျော်ဟာတောင်းရင်မြစ်ကန်နဘေးကိုရွှေ့ပြောင်းသွားကြရပြီးအခြေအနေပိုပြီးတော့ဆိုးရွားလာရင်တော့ထိုင်းဘက်ခြမ်းကိုကူးဖို့ပြင်ဆင်နေကြပါရယ်ပ
ပြီးခဲ့တဲ့ဇွန်လ26ရက်နေ့ကစတင်ဖြစ်ပွားခဲ့တဲ့ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO ပူးပေါင်းတပ်တို့ရဲ့စစ်ကောင်စီဥက္ကဋ္ဌစစ်စင်ရေးခြေကုပ်စခန်းတိုက်ပွဲကတော့ဒီကနေ့ချိန်ထိတိုက်ပွဲတွေပြင်းထန်နေသလိုစစ်ကောင်စီဘက်ကလည်းရက်သက်သက်ပတ်လုံးလေကြောင်းတိုက်ခိုက်မှုတွေအကြိမ်ကြိမ်ပြုလုပ်ခဲ့ပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်တန်ဃာတော်နှစ်ပါးအပါအဝင်အရက်သား9ယောက်အသက်သေဆုံးခဲ့ရပြီးဖြစ်တယ်လို့စစ်ပေးဆောင်တွေကိုကူညီဆောင်ရွက်ပေးနေသူတွေကပြောပါတယ်။ဒီသတင်းကိုတော့ KIC သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်ရှင်။မွန်ပြည်နယ်အတွင်းမှာတော့သွေးလွန်တုပ်ကွေးရောဂါကူးစက်မှုမြင့်တက်လာနေပြီးသေဆုံးသူ3ယောက်အထိရှိလာပြီလို့ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကပြောပါတယ်။အသက်5နှစ်ကနေ6နှစ်ကြားကလေးတွေရောဂါအဖြစ်အများဆုံးဖြစ်ပြီးသေဆုံးခဲ့ရတယ်လို့သိရပါတယ်။မွန်ပြည်နယ်အတွင်းဇွန်လ4ရက်နေ့မှာသွေးလွန်တုပ်ကွေးဖြစ်ပွားသူ900ကျော်ရှိခဲ့ပြီးဇွန်လ28ရက်နေ့မှာတော့600ကျော်ထိမြင့်တက်ခဲ့ပါတယ်။ကာကွယ်ဆေးမရှိသေးတဲ့အခြေအနေဖြစ်နေတဲ့အတွက်အသက်အန္တရာယ်မထိခိုက်စေဖို့တိုတင်ကာကွယ်ခြင်းသာအကောင်းဆုံးဖြစ်တယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနတာဝန်ရှိသူတယောက်ကပြောပါတယ်။လက်ရှိမွန်ပြည်နယ်အတွင်းမှာကလေးမိဘတွေအနေနဲ့မပေါ်ဆပဲကလေးတွေကိုအထူးဂရုပြုဖို့နဲ့တိုတင်ကာကွယ်ရေးလုပ်ငန်းတွေကိုလုပ်နိုင်သလောက်အမြန်ဆုံးလှုံ့ဆော်ကြဖို့ကျန်းမာရေးဦးစီးဌာနကသတင်းထုတ်ပြန်ထားပါတယ်။ဒီသတင်းကတော့မွန်သတင်းအေဂျင်စီကသတင်းပေးပို့ထားတာဖြစ်ပါတယ်။ရခိုင်ပြည်နယ်ကအပြစ်မဲ့ပြည်သူတွေကိုမြမစစ်ကောင်စီတပ်ကဖမ်းဆီးနှိပ်စက်တာတွေမရက်တက်ရင်အချိန်မရွေးတိုက်ပွဲတွေပြန်ဖြစ်လာနိုင်တယ်လို့ရခိုင်တပ်တော် AA ကပြောဆိုလိုက်ပါတယ်။အခုလိုရခိုင်ပြည်နယ်အတွင်းလက်နက်ကင်တပ်ဖွဲ့အချင်းချင်းဖမ်းဆီးမှုမဟုတ်ဘဲအရက်သားတွေကိုဖမ်းဆီးနှိပ်စက်နေတာဟာရာဇဝတ်မှုကျူးလွန်နေတာဖြစ်ပြီးစစ်ကောင်စီအနေနဲ့အဲ့ဒီလုပ်ရက်တွေကိုမရက်တက်ရင်တိုက်ပွဲတွေအချိန်မရွေးပြန်ပြီးတော့ဖြစ်လာနိုင်တယ်လို့ရခိုင်တပ်တော် AA ပြောခွင့်ရသူခိုင်တူးခါကနရင်ဂျရာသတင်းဌာနကိုပြောဆိုပါတယ်ခုလက်ရှိမြန်မာစစ်တပ်ဘက်ကနေအပြစ်မဲ့ရခိုင်ပြည်သူတွေကိုမတရားဖမ်းဆီးမှုတွေနှိမ့်ဆက်ညှဉ်းပန်းမှုတွေလုပ်နေတာကတော့ဒါရာဇဝတ်မှုကိုကျူးလွန်နေတာဖြစ်ပါလေ။ရာဇဝတ်မှုတွေမြန်မာစစ်တပ်ဘက်ကလုပ်နေတာတွေကိုမရက်ဘူးဆိုရင်အခြေအနေတွေကဒီတက်ဆိုးရတဲ့ဘက်ကိုဥတီသွားပြီးတော့တိုက်ပွဲအချိန်မြင့်ဖြစ်ပေါ်လာနိုင်ပါလေ။လက်ရှိရခိုင်ပြည်နယ်မှာမြန်မာစစ်တပ်ကဖမ်းဆီးထားတဲ့အရက်သားပြည်သူအများအပြားရှိနေပြီးအဲ့ဒီအထဲမှာမိသားစုနဲ့အဆက်အသွယ်မရဘဲပျောက်ဆုံးနေသူတွေလည်းရှိနေတယ်လို့သိရပါတယ်။ရခိုင်မှာစစ်တပ်ဘက်ကကျူးလွန်နေတဲ့ရာဇဝတ်မှုတွေအတွက်မြန်မာစစ်တပ်အနေနဲ့တာဝန်ယူမှုတာဝန်ခံမှုရှိရမှာဖြစ်တယ်လို့လည်းခိုင်တုခကဆက်ပြောပါတယ်။မြန်မာစစ်တပ်ဘက်ကကျွန်တော်တို့ရခိုင်အရက်သားပြည်သူတွေကိုမတရားဖမ်းဆီးနေတာတွေအရက်သားတွေကိုအကြောက်တရားလွှမ်းမိုးနေအောင်လုပ်နေတာတွေဟာရခိုင်ပြည်သူတွေပေါ်မြန်မာစစ်တပ်ဘက်ကကျူးလွန်တဲ့ရာဇဝတ်မှုဖြစ်တယ်။ဒီရာဇဝတ်မှုတွေအတွက်မြန်မာစစ်တပ်အနေနဲ့တာဝန်ယူမှုတာဝန်ခံမှုကတော့ရှိလာရမှာဖြစ်တယ်။ရခိုင်တပ်တော် AA ကမြန်မာစစ်ကောင်စီတပ်ဖွဲ့ဝင်နဲ့ရဲတပ်ဖွဲ့ဝင်တွေစာရဖတ်တွေကိုကြောက်တော်မရောက်ဦးစစ်တွေပုံနာကျွန်းရန်ပြဲမြို့တွေမှာဖမ်းဆီးမှုတွေဇက်တိုက်ပြုလုပ်ခဲ့ပြီးတဲ့နောက်မြန်မာစစ်တပ်ဘက်ကလည်းလက်တုံ့ပြန်တဲ့အနေနဲ့ AA နဲ့ဆက်ဆက်တန်တရားရှိတဲ့အရက်သားပြည်သူတွေကိုဖမ်းဆီးနေတာဖြစ်ပါတယ်။ဖမ်းဆီးခံခဲ့ရတဲ့သူတွေထဲမှာတော့လူမှုရေးလှုပ်ရှားသူတွေနဲ့ရိုးရိုးသားသားအရက်သားအများပြားပါဝင်နေတယ်လို့လည်းဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်။ရခိုင်တပ်တော် AA ရဲ့ထုတ်ပြန်ချက်ထဲမှာရခိုင်ပြည်နယ်အတွင်းဖမ်းဆီးခံထားသူ45ယောက်ရှိပြီးစစ်တွေက21ယောက်ပုံနာကျုံက10ယောက်ကြောက်တော်က9ယောက်နဲ့မရောက်ဦးက9ယောက်စုစုပေါင်း45ယောက်ဖြစ်တယ်လို့ဖော်ပြထားပြီးအဲ့ဒီထဲမှာပြန်လွတ်လာသူတချို့ကိုလည်းဖော်ပြထားပါတယ်စစ်တပ်ရဲ့ဖမ်းဆီးခြင်းကိုခံရသူတွေအထဲမှာတချို့ဟာညှဉ်းပန်းနှိပ်စက်ခံရပြီးဆေးကုသမှုခံယူနေရသူတွေလည်းရှိနေတာကြောင့်မြန်မာစစ်တပ်ဟာလူခွင့်ရေးကိုပြောင်းပြောင်းတင်းတင်းကျူးလွန်နေတယ်လို့ရခိုင်လူခွင့်ရေးကာကွယ်မြင့်တင်သူများအဖွဲ့ကပြောဆိုထားပါတယ်ရှင်ဒီသတင်းကိုတော့နရင်ဂျရာသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။မကွေးတိုင်းဒေသကြီးဂံကောမြို့နယ်အတွင်းစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာပြဲနောက်အမျိုးသမီးတစ်ယောက်ကိုမဒိန်းကျစ်တတ်ဖြတ်သွားတဲ့အပြင်အမျိုးသား9ယောက်ကိုလည်းတတ်သွားတယ်လို့ဒေသခံတွေကပြောပါတယ်။ဒီအကြောင်းကိုတော့စောပွေးကတင်ဆက်ပေးထားပါတယ်ရှင်။ဂံကောမြို့နယ်အတွင်းမှာရှိတဲ့ရေရှင်ကျေးရွာတဲကိုဇူလိုင်လ4ရက်နေ့ကအင်အား150နီးပါးခန့်ပါတဲ့စစ်ကောင်စီစစ်ကြောင်းဝင်ရလာပြီးနောက်အခုလိုလူခွင့်ရင်ချိုးဖောက်မှုတွေကိုလှုပ်ဆောင်ခဲ့တာဖြစ်တယ်လို့ဒေသအတွင်းမှာရှိတဲ့လူတစ်ယောက်ကပြောပါတယ်။မနေ့ကစပြီးမှသူတို့တစ်ရက်တစ်ရက်ဝင်လာတဲ့စစ်ကြောင်းကအခု
ရေရှင်ရွာကိုဝင်နေအဲ့ဒီမရင်းကျင်တတ်တာကြီးလည်းရှိတယ်နောက်ဟိုလူခုနှစ်ယောက်လောက်တော့တတ်လိုက်တယ်ပြောတယ်တတ်ပြီးမှရွာတချို့ရွာအိမ်တချို့မီးရှို့တယ်တဲ့နောက်အခုချောင်းခွာရွာကိုဝင်နေပြီချောင်းခွာရွာဝင်နေပြီဘာလုပ်နေလဲတော့မသိဘူးနော်ပြောတဲ့ကလေးတယောက်ကတော့ခမောင်ထီးတဲ့အဲ့ဒါအကောင်လေးတော့သိတယ်ဇန်နဲ့ဟာတော့မိန်းကလေးတွေလည်းဘာသူဘဝမသိဘူးပြေးလွှားနေကြတော့လင်းတော့သိချာမပြောပြနိုင်တပ်ပွဲတစုံတရာဖြစ်ပွားတာမျိုးမရှိပဲနေမည်ရှင်းလင်းရေးဆိုတဲ့ကောင်းစဉ်နဲ့စစ်ကောင်းစီစစ်ကြောင်းကကံကောင်းမြို့နယ်အတွင်းကရေရှင်ကျေးရွာတဲကိုဝင်ရောက်လာပြီးရွာသားတွေကိုဖက်စီတက်ဖြတ်သွားတာလို့ဒေသခံတွေကပြောပါတယ်မနေ့ကမနေ့အစောကြီးကနေစပြီးတော့မှရေရှင်ရွာကိုစစ်ကြောင်းစထိုးတာရှင့်အဲ့မှာအစောကြီးကတော့အတင်းနဲ့တိဖောက်ပြီးတော့မှရွာထဲကိုဝင်တာအဲ့မှာရွာထဲကိုဝင်တော့ခါကြလို့ရှိရင်ရွာထဲမှာတွေ့တဲ့လူငယ်တွေနဲ့နောက်ပြီးတော့ဖုန်းကြောင်းမှာနေတဲ့အမျိုးသမီးတွေကိုဖမ်းတယ်လို့ပြောတယ်နောက်ပြီးကြတော့သူကအဲ့ဒီမှာဖမ်းပြီးတော့မှအမျိုးသား၃ယောက်ကတော့အဲ့ဒီဖမ်းပြီးလို့သူတို့နေ့လယ်ပိုင်းမှာပဲတက်လိုက်တယ်မျိုးသမီးတယောက်ကတော့မရင်းချင်ပြီးတက်လိုက်တယ်လို့ပြောရရှင်เนาะနောက်ထပ်သူတို့ကအမျိုးသားနောက်ထပ်၄ယောက်ကိုဖမ်းပြီးတော့มาတက်တယ်လို့ပြောရရှင်အလောင်းနေကတော့ရွာထဲမှာပဲရှိသေးတယ်ရှင်ကျမတို့တွေကလည်းသူတို့ကဆက်ပေးရှောင်နေကတော့အဝေးမှာဆိုတော့ခါဒီအလောင်းနေကိုတော့တွားပြီးတော့မကောက်နိုင်သေးဘူးရှင်မရင်းချင်အသက်ခံလိုက်ရတဲ့မျိုးသမီးကအသက်26နှစ်အရွယ်ရှိဖို့ကြိုးရသူကလီမီကစ်တူဖြစ်တယ်လို့သိရပါတယ်ရရှင်ရွာသားတချို့ကကျွရဘုံကြီးကျောင်းမှာပုံအောင်ချိန်ခဲ့ပြီးတချို့ကတော့ဘေးလွရနေရာတွေမှာတိရှောင်နေကြရတယ်လို့ဆိုပါတယ်။အဲဒီစစ်ကောင်စီစစ်ကြောင်းကကျွရတဲ့ကနေတချို့ကိုလည်းမိရှုဖျက်ဆီးသွားတယ်လို့သိရပါတယ်။ဒါအပြင်ဒေသခံရွာသား21ယောက်ကိုလည်းလူသားတိုင်းကအနေနဲ့ဖျက်ဆီးသွားတဲ့အပြင်ကလေးငယ်နှစ်ယောက်လည်းပျောက်ဆုံးနေတယ်လို့ဒေသခံတွေကပြောပါတယ်။ကံကောင်းမြို့နယ်အတွင်းကရေရှင်ကျေးရွာအပြင်၆ချက်ရွှေဘူးနမ်ခါကုန်းရွာမြင်သားချောင်းခွားကျေလာတာစီနဲ့မွေလေကျွာတို့မှာလဲစစ်ကောင်စီရဲ့စစ်ကြောင်းဝင်ရောက်လှူရှာလာတဲ့အတွက်ရွာသားတွေကနှိစက်ရတောတောင်တွေထဲထွက်ပြေးတိရှောက်နေကြရတယ်လို့သိရပါတယ်။ဇူလိုင်လ၁ရက်နေ့တုန်းကလည်းကင်းနေလာတဲ့စစ်ကောင်စီအဖွဲ့ကိုကလေးကဘော်ခံကော CDF KKG ပူးပေါင်းအဖွဲ့တွေကကံကောင်းမြို့နယ်အတွင်းကရှုံးရှိရွာနဲ့အောင်မြင်ရွာကြားမှာတိုက်ခတ်ခဲ့ပြီးနောက်နှစ်ဖက်ကြားပစ်ကတ်တိုက်ပွဲဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ထားပါတယ်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းနဲ့ဒီတစ်ပတ်အစီအစဉ်ကိုဒီမှာပဲရပ်နားခွင့်ပြုပါရှင်